โอเคป่ะนุ้ยเอ๋มวยเนี่ยตะยะตะละป่ะเนาะมิมี่ก็เลยดีละเเม่า18ยันนี่อะรอ2อูลีเล่ผิดตัวละโห2อูลูลีเล่ผิดตัวละมวยนี่ลีเล่ป่ะดิมาเว้ปองลงไล่ตาป่ะปะทั้นสวยอดิกาจ้ะรอโหอป่วนแต่ป่ะเนาะอป่วนแต่ผิดแต่ตัวจ้าหมดลูอกုံลงโหสีบ้าละละบ้าไอ้ตู้ซีจินเนี่ยป่วนซีจินเนี่ยอองยีซีจินเนี่ยไอ้นี่อยู่แจ๊คคลีนเนี่ยดิอ่ะญาติมาลีดิโหเลยปีมาเว้อดิกะก็เลยกုံติงกုံฉะแล้วกูเว้ยขยันดีบูดีเออาลูกนี่ตั๋วแล้วกูเว้ยโหลุบไปไม่หลัวไม่ชิวเลยหลูก็ไม่ชิวกูรันก้ามาพี่ก็หนีปูเลยพี่ได้พี่ก็กูขนาดละชีตั้งกัดตีหลูเลยซะเลยชีตั้งไงกูเว้ยสออะตะไล่ชิ้นไล่ตะไล่ชิ้นไล่เนี่ยปูไล่อีไล่ปูไล่อีไล่เนี่ยสออตันกิดตัววันนี้เออยกไปสอ2ไตม่อเนาะอเมยเสร็จจริงๆอ่ะงาตีบุตะ2นี้ลาบีอะนักเรียนซื้อรู้จังงาตีบุตะ1นี้ลาบีอะรองาคลีสันลุไม่ย่ารออูงาลูยิสันแม้ปอตอตอนี่ลุไม่ย่ารออูตีเอมล่ะฉิมมุนิโตบีเตย่ารอเบบ่อเนาะอะลูลีสินจิมิบายကံကောင်းချစ်တယ်ရှိလားဆိုတော့အမှန်တိုင်းပြောလို့ရှိရင်တော့စိတ်နဲ့နဲ့ညက်တာရှိတယ်ဒီနှစ်မှာပေါ့နော်ဘာလို့ဆိုတော့နှွေးအခုကဟိုစီးပွားတစ်ခုလောက်ချင်တာရှိတယ်စီးပွားရေးတစ်ခုလောက်ပေါ့ပေါ့နော်ဟိုဘက်ကိုလမ်းပြီးတော့လမ်းလမ်းပေါ့ဒါပေမဲ့နှွေးလုံးဝမလူခွဲမရှိဘူးအဲ့ချိန်မှာတအားဝမ်းနေသွားတယ်အော်မမေငါ့ကိုဘာလို့တယောက်တည်းမွေးခဲ့ရလဲမသိဘူးပေါ့နော်ငွေမြအကူလေးမောင်းနေညီမရဲ့ရှိရင်ဟဲ့နင်တို့ဒါလောက်ဒီလိုဒါလောက်ငါဒီလိုလုံးမယ်ဆိုကိုကလေအခုကအရှိရသွားတယ်လေကိုပဲနောက်ကလိုက်တော့လေကိုပဲအထုပ်ဆွေးတော့လေကိုပဲအဲ့လိုပြတော့ပေါ့နော်ကြားတော့လေဝမ်းနေလာတာပေါ့နော်အခုတော့အရှိသွားပါပြီရအောင်လုံးမယ်ဖျက်အောင်လုံးမယ်โอ้มวยเนี่ยเตี่ยวแท้มุล่ะตีนเนี่ยเตี่ยวแท้เตียมาสู้แล้วลงเลยเตี่ยวแท้ไปลงออกมาบ่เนาะไฟติ้งกูอาเป้เนี่ยล่ะเมนัดเดเมนัดเดสว่าเดตันยองเซตะอาจิอ่ะดีโลบมาตันยองเซชีบีสุรุษิไอ้ดิหลูไอ้หลูโหไอ้กะเลตะลงอาซะเลยดีไอ้กะเลตะลงโหตันยองเซชีบีสุไอ้ไอ้ตะลงแม้ลွယ်ตาอุ้มมะมุ้งใส่ดีไซน์ออกตั๋วอ่ะโหตั๋วลุษิไอ้ตาเลมาถ่ายเลยสู้ไอ้นาเลไปถ่ายเลยไอ้นาเลมาลูชีมาကျန်တဲ့နေရာထိုင်နေအဲ့လောက်တိကိုတန်ရောစင်ကြီးရဲ့အဲ့လိုမျိုးပေါ့နော်ကိုဖျားသွားပြီဆိုတဲ့လက်တွေကမှဆိုဒီဘက်တောင်ဆိုအဲ့ဘက်တောင်လေးမှာအဲ့လိုလေးပဲရက်တယ်အဲ့တော့လူရှိမှခုပဲအဲ့လိုမျိုးစိတ်အစွဲလန်းကြီးရဲ့အမကောင်းမလုံးအောင်ဟောအဲ့ဆိုချစ်သူထားတော့ no အဲ့ကြောင့်ကြောက်လို့ဒီလိုမျိုးပျော်ရွှင်ပြီးတော့ကြီးကြမြင့်ပြီးပျော်လေးနေချင်းနေဆိုရင်ထားနေလက်ပြကြမသိလားအိမ်တော်ရှိရတဲ့သူတွေရည်သားရှိရတဲ့သူတွေကလေအာဘာဖြစ်နိုင်တော့မိဖျားပဲဖြစ်နိုင်တာရည်သားမရှိရတဲ့သူတွေကဘယင်မဖြစ်နိုင်လေတော့ငါဘယင်မလေမရှောက်တော့လူရဆက်တွေ့ရပါကွယ်ကလေးမစူတဲ့ဟိုနေ့မှာစတုတီသာကျွေးမယ်ပေါ့နော်ဒီမှာတမန်တို့ရက်ွက်มาလဲစတုတီသာကျွေးရင်တော့ဟဲ့ငါလူကိုလာပါမလာပေါ့မလာရင်လဲကိုရက်ွက်ပေါ့ပူရင်ဝေမယ်ပေါ့နော်ဝေမယ်ဆိုရင်နှွေးရတော့စတုတီသာဆိုရတော့ကြောင့်မလို့ဟိုအဓိကအားထားရတော့မရှိရလူတော့ဒီဖုန်းရောင်ပပတ်လေมาလဲရှိရဲအဲ့ဒါတွေလဲ live ဝေဖို့စဉ်းစားထားတယ်ဒီမှာ psycho kick တွေရှိရဲအဲ့ဒါမျိုးပေါ့ပြီးတော့ကိုရဲ့ဒီရနေရဖာတွေမိဘပြုသူကိုရဲ့ဒါဆွေမျိုးတွေပဲအကုန်လုံးထိုက်ကြရဲလာမနွေကိုကုန်ချစ်ကြရဲလောက်ဖို့ရှိရဲဘာလို့လဲဆိုတော့နွေ group မှာလေဟိုပေါ်တော်ကရုပေါ်နော်အချစ်ဆုံးတငယ်ချင်းများမှာဘာရှိလဲဆိုတနာဖို့ရှိရဲနွေရှိရဲဒီတလာပိုင်းနဲ့မှမွေးရအောင်လေးရှိရဲအောင်မင်းခန့်ရှိရဲအဲ့တော့၄ရောက်ပေါင်းပြီးတော့မွေးနေ့တပွဲလောက်ပါမယ်လက်ဆောင်၄ခုယူလာခဲ့ပါလို့ပြောချင်ပါတယ်အချင်းရောဟုတ်လုံးမယ်ဂျမ်တိုင်ငယ်မှာတော့အကုန်လုံးလည်းမြမျိုးလေးတပုတ်လောက်ဖို့အတွက်ကိုပြောရတဲ့အတွက်ကြောင့်မလို့အဲ့ဒါလေးလည်းပရိသတ်တက်စဉ်းစားမယ်ဒီနေ့တမနွေးစီပွားရေးခုလောက်ပါမယ်ပရိသတ်ကြီးမကြခင်စောင့်ကြည့်ပါအားပေးဖို့ဆင်းနေပြထားပါဘယ်ဖရားတရားကိုပဲလှုပ်လှုပ်ဘယ်ခါထားကိုပဲယွယွဘယ်ပဋ္ဌာန်းပူဇော်ပူဇော်မြတ်တာတုပ်ပဲပူဇော်ဘာသာရေးမှာနွေးတို့ဗုဒ္ဓဘာသာမှာဖရားစာတိုင်းမှာကသူ့ရဲ့တကူအဋ္ဌိဘက်ကရှိပြီးသားဘယ်ဟာလောက်ကမှဒီဒိဋ္ဌံလုံးမှဟိုဒိဋ္ဌံလုံးမှအောင်မြင်မှာမဟုတ်ဘူးကိုကသူများလောက်တဲ့ဒိဋ္ဌံကသူများအောင်မြင်လို့ကိုလိုက်လုံးကိုအောင်မြင်ခြင်းမအောင်မြင်မှာအဲ့တော့ကိုကကိုအေဂေါ်ဒမောနီစတဲ့မြေမဲ့လို့ဒီဟာတွေကထုံလာရင်ပေါက်လာမှာပဲအဲ့တော့ဟိုနေပြောကျင်တာဟိုဟာတွေလှုပ်လိုက်ဒီဟာတွေလှုပ်လိုက်ပြောတာမဟုတ်ကိုပုံမှန်လေးလုံးနေကြအတိုင်းမဲ့တာလို့ဘာမှမဖြစ်ဘူးဘုရားသာတိုင်းကတော့အကုန်လုံးကတကိုးရှိတာကြီးပဲပေါ့နော်ဟိုမြတ်စွာဘုရားဟောကြားခဲ့တဲ့ဒါတရားတော်တွေဖြစ်တယ်ဂါထာတော်တွေဖြစ်တဲ့သူ့ရဲ့တကိုးနဲ့သူကရှိပြီးသားပဲဟုတ်ကြပါတကယ်လို့များအဖေနဲ့မမေဘေးနားမှာတူတူညီညီလေးရှိရင်တော့နေဘွားအတွက်ပျော်ဆုံးနေပေါ့ဒါမဲ့မရှိတော့လဲ
มาด้านไหนมุลีดาบอกว่าการจะมาที่นี่เอาพี่ๆไปตีเลยพี่ๆเชี่ยวนานในลุ่มลานไหนวะเนาะในนี้เราลุ่มชุ่มชุ่มเล็กๆได้พวกยักษ์เช่นนะบ่เนาะแต่แม่เลยโอ้กูยังหนีได้บอกว่ากูพี่ตีหนีได้บอกว่าลีวันตาจริงนะมีบาร์เลยลูกโอเคไปตาจีอาลองเนตมาสิเช่นนะจริงกูยิ่งจะมาจริงในพี่สงจะบาร์สิหนุ่มยันสุดดาวนี่จะสกัดลิชิบาร์เลยมีสิ่งยังงวยงี้จะมาเจอเช่นมาสิเช่น